အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားပေးမယ်ကဒါ breaking news တစ်ခုပြောမယ်ဆိုရင်တော့ဒါ Tottenham Hotspur ရဲ့နီးပြဟောင်း Mauricio Pochettino က Paris Saint-Germain အသင်းနဲ့စာချုပ်တစ်သက်တမ်းတိုးလိုက်ပြီဖြစ်ပါတယ်သူပြင် PSG အသင်းကိုပြီးခဲ့တဲ့ရာသီတုန်းက January ကာလမှာ Thomas Tuchel ရဲ့နေရာမှာအစာထိုးဝင်ရောက်လာတဲ့ Mauricio Pochettino အနေနဲ့ဒါဘယ်လိုပြောမလဲ Tottenham ကိုပြန်သွားမယ်လို့တောက်လျှောက်သတင်းတွေထွက်ခဲ့တယ်နောက်တစ်ခုက Real Madrid အသင်းကလည်းသူ့ကိုအရန်ခေါ်ကြည့်နေပေမဲ့ Paris Saint-Germain အသင်းကလည်းသူ့ရဲ့အသင်းဟောင်းဖြစ်သလိုသူကိုယ်တိုင်ကတန်ရုံးရှိတဲ့အတွက်ဒါ Tottenham ကိုပြောင်းရွှေ့ဖို့ကိုသူငင်းဆန်ပယ်ချခဲ့တယ်လို့ဆိုခဲ့တယ်။အခုမှတော့ Paris Saint-Germain အသင်းကသူတို့ရဲ့နီးပြား Thomas ဒီ Tuchel ကိုထုတ်ပယ်ခဲ့ပြီးတော့ Pochettino ကိုခန့်ခဲ့တဲ့အချိန်ပြီးကစပြီးတော့သူ့ဘော်ကိုယုံကြည်မှုအပြည့်အဝရှိခဲ့တယ်။ဒါဒီနေ့အတွက်မှလိပြိုင်ပွဲမှာဒုတိယပဲရခဲ့ပေမဲ့လေဒါပိုချီတီနိုကို2023ထိနောက်ထပ်တစ်နှစ်တန်းတိုးလိုက်တယ်ဒါဇန်နဝါရီကာလကစရောက်ခဲ့တဲ့သူကဒါတစ်နှစ်ဘယ်လိုပြောမလဲဒီနှစ်နှစ်ပတ်ဝန်းကျင်တန်းတိုးထားတဲ့အချိန်မှာသူ့ကိုနောက်ထပ်တရာသီတန်းတိုးလိုက်တယ်ဆိုတော့မော်ရီစီယိုပိုချီတီနိုဟာဗရစ်စိတ်ကြမ်းမဲ့အသင်းမှာ2023ထိရှိမယ်အဲ့ကစလို့ PSG အသင်းဘက်ကပိုချီတီနိုကလက်ရှိမှာဖော့ဖော့ပါကိုခေါ်ယူပေးဖို့တောင်းဆိုမှုတွေလည်းပြုလုပ်ထားတယ်ဖော့ပါနဲ့မန်ချက်စတာယူနိုက်တက်ကြားကဆက်ကြွေးရရှိပိုချက်တီနိုကိုတိုင်ကသူ့အသင်းကိုအကောင်းဆုံးတည်ဆောက်ပြီးတော့ဒီနေ့ရာသီအတွက်မှာချန်ပီယံလိပြိုင်ပွဲကြီးကိုအဓိကဘိုးဆွဲနိုင်ဖို့အတွက်သူတို့ပြစ်မှတ်ထားနေတယ်။ဆိုတော့မန်ချက်စတာယူနိုက်တက်ဘက်ကဖော့ဖော့ပါကိုတပတ်ကိုပေါင်3သိန်းခွဲရှိမဲ့လောက်ခလာစာနဲ့ကန်လန်းခဲ့တယ်။ဒါပေမဲ့ဖော့ပါနဲ့အေဂျက်မီနိုရေယိုလာကယူနိုက်တက်ရဲ့ကန်လန်းတဲ့လာစာတစ်ကိုညှင်းဆန်ပယ်ချခဲ့တယ်။အဲ့ချက်ကြောင့်ပဲပိုချက်တီနိုရဲ့ဒါပဲရစ်စင်ဂျမင်အသင်းကိုပြောင်းဖို့တော်တော်လေးအခြေအနေကောင်းနေဆိုပြီးတော့ report တွေမှာဖော်ပြထားတယ်။ဒီနေရာမှာကျွန်တော်တို့သိရမှာကဒါဖော့ပါရဲ့ situation ကိုတိုင်က contract ကတစ်နှစ်ပဲကျန်တော့တယ်။တစ်နှစ်ပဲကျန်တဲ့အချိန်မှာသူကိုတိုင်ကလည်းအသင်းမှာဆက်နေခြင်းနဲ့သဘောမရှိတော့တဲ့အခြေအနေမျိုးအခုနောက်ဆုံးတက်ထားတဲ့ British media တွေတော်တော်များများရဲ့ဖော်ပြချက်အရဖော့ပါဟာ Manchester United ကိုစွန့်ခွာဖို့တေချာပေါက်ဆုံးဖြတ်ထားပြီးဖြစ်တဲ့အတွက်ကြောင့်စာချုပ်သက်တမ်းကုံဆုံးတဲ့အထိကိုသူအသင်းမှာဆက်နေနေတယ်။အဲ့စာချုပ်သက်တမ်းကုံတာနဲ့သူဟာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်သွားမယ်လို့ဒါဆုံးဖြတ်ထားဖို့ရတယ်။ဒီနေရာမှာဖော့ပါဟာဒါသူလူငယ်ကစားမဘွားက United ကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်သွားတယ်။နောက် Juventus ကတကြော့ပြန်ခေါ်တဲ့အချိန်မှာ89တန်းပေးပြီးတော့အဲ့ပြောင်းရွှေ့ခြင်းက United သမိုင်းမှာလက်ရှိချိန်ထိလည်းဈေးအများဆုံးပေးထားရတာပါ။ဆိုတော့ဖော့ပါကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ဆုံးရှုံးမယ်ဆိုရင် Manchester United တို့တကယ့်ကိုဒါနစ်နာတဲ့နောက်ထပ်ဆိုးရတဲ့ဒီ business တခုကိုဒါဆုံးရှုံးလိုက်တဲ့သဘောပဲဆိုတော့ဒါ United ဘက်ကဖော့ဖော့ပါရဲ့ contract ကြောင့်စာချုပ်တိချုပ်ဆိုဖို့အဆင်မပြေနိုင်တဲ့အချိန်မှာရောင်းထုတ်ဖို့ပြင်ဆင်နေတယ်ရောင်းမဲ့အသင်းကလည်း Mauricio Pochettino ရဲ့ Tottenham Hotspur ဘယ်လိုပြောမလဲအသင်းနီးပြဟောင်းလည်းဖြစ်တဲ့ Paris Saint-Germain အသင်းပါ Paris Saint-Germain အသင်းကိုတိုင်ကဖော့ပါကိုလိုချင်တယ်သူ့ရဲ့ကွင်းလယ်မှာအခုလောလောဆယ်မှာ Marquinhos ကိုထားတယ်ပြီးတော့မှ Gini Wijnaldum လည်းခေါ်ထားပြီးသားဖြစ်ပေမဲ့ဖော့ဖော့ပါသာလောက်လို့ရှိရင်သူ့ရဲ့ကွင်းလယ်ဟာတော်တော်လေးကိုကောင်းသွားမယ်အနေထားလက်ရှိနေထားရ PSG အသင်းရဲ့နောက်ခံလူခင်ဘက်ဘေးကိုတိုင်ကဆာဂျူရာမော့စ်ရောက်လာတာကသူကိုတိုင်အသင်းကထွက်ခွာသွားဖို့ပြင်ဆင်နေတယ်လို့ဆိုထားပေမဲ့လေပိုချက်တီနိုကတော့သူ့ကိုစီယုံလည်းရှိတယ်လက်ရှိမှာပိုချက်တီနိုအခုဆာဂျူတိကအဓိကရည်ရွယ်ချက်ကသူ့ကိုဆာဂျူချုပ်လိုက်တဲ့အဓိကရည်ရွယ်ချက်ကဘာလဲဆိုတော့အသင်းရဲ့အဓိကလူငယ်တိုက်စစ်မှုလေးဖြစ်တဲ့ Kylian Mbappe ကိုတတ်တန်းတိုးနိုင်ဖို့တာဝန်ပေးထားတယ်ပိုချက်တီနိုကိုယ်တိုင်ကလည်းယုံကြည်တယ်။ဒါ22နှစ်ရွယ်ရှိတဲ့ပြင်သစ်လူငယ်တိုက်စစ်မှုဟာပရစ်စိတ်ဂျာမင်အသင်းနဲ့တက်တန်းတစ်ချိန်ထပ်တိုးဖို့အထိကိုသူတို့ယုံကြည်ထားတယ်။ဟိုးဆိုးပိုင်နှုန်းကတော့ဒါခီလီယန်အမ်ဘတ်ပေက PSG အသင်းနဲ့တက်တန်းတော့တိုးမယ်။ဒါပေမဲ့ရော်ဂျင်းစာချုပ်ကိုသူတို့သတ်မှတ်ပေးတဲ့သတ်မှတ်မှုတစ်ခုလုံထားပေးရမယ်။ဥမာတန်းနေရဆိုတန်းနေရဗျ။အဲ့ဒါက Real Madrid အပါဝင်တခြားကလပ်တွေကခေါ်ယူလာရင်ထွက်ခွာခွင့်ရအောင်သူတောင်းဆိုထားတဲ့ယိုဂျီစာချုပ်ဒါကို PSG ကသဘောမတူဘူးဆိုတော့ဒါ PSG ဘက်ကသူ့ကိုတီးတန့်စာချုပ်ချုပ်ဆိုပြီးတော့ယိုဂျီစာချုပ်လုံးဝမပါတဲ့ပုံစံမျိုးရှိတယ်ဒါမော်ဒရီယိုပိုချက်တီနိုအနေနဲ့ဒါပဲရစ်စိတ်ကြပေးအသင်းရဲ့နောက်ထပ်တရာသီတက်တန်းတိုးလိုက်တဲ့အတွက်ကြောင့်သူက2023တိရှိမဲ့အချိန်နေမှာအန်ဂယ်ဒီမာရီယာတစ်ဖက်ကခီလီယန်အမ်ဘပေအပါဝင်အသစ်ခေါ်ထားတဲ့တွေကဂိုးသမားဂျန်လူဂျီဒိုနာရူမာရဲ့ပြီးတော့မှ Gini Wijnaldum အပါဝင် Sergio Ramos နဲ့တကယ့်ကို Galactico အသင်းတစ်သင်းတီးဆောက်နေတယ်ဒီနေရာမှာ PSG ရဲ့နောက်ခံလူသစ်ဖြစ်နေတဲ့ Sergio Ramos ကိုတိုင်ကလည်း Leo Messi ကိုခေါ်ပေးဖို့ Messi ဟာသူတို့ရမ်းလိုချင်တဲ့ကစားမဖြစ်လို့အကောင်းဆုံးကစားမတွေနဲ့ဖွဲ့စည်းထားတဲ့သူတို့အသင်းမှာ Messi လိုအကောင်းဆုံးကစားမတစ်ယောက်ရှိတဲ့နဲ့ခေါ်ယူပေးပါဆိုပြီးတော့အသင်းကိုတောင်းဆိုထားတယ်ဒီနေရာမှာ interesting ဖြစ်တာကဘာလဲဆိုတော့ La Liga ဘောလုံးဖွဲ့ချုပ်ရဲ့ website မှာ Messi ရဲ့ profile ကိုဝင်ကြည့်လို့မရဘူးဖြစ်တယ်။ပ
ဘာဆိုနာတသိန်းလုံးကိုကြည့်လို့ရတယ်မက်ဆီတယောက်တည်းကြည့်လို့မရဘူးအဲ့ဒါကဘာဆိုနာပြည်သက်တွေတော်တော်လေးစိုးရိမ်နေတယ်ဆိုတော့ပိုချီတီနိုကိုစာချုပ်ချုပ်ဆိုထားတဲ့အချက်တွေကဒီနေရာမှာမက်ဆီရဲ့အသင်းပေါ်တွေဖြစ်ကြတဲ့အန်ဂယ်ဒီမာရီယာရှိတယ်လီယွန်ဖရက်ဒက်ရှိတယ်ဒီကစားသမားတွေအားလုံးရှိတဲ့အခါမှာမက်ဆီအားပြီးတော့ပိုချီတီနိုကိုယ်တိုင်ကလည်းအာဂျင်တီးနားလူမျိုးနီးပြဖြစ်တော့မက်ဆီကိုခေါ်ယူရမှာခရာကျနိုင်တယ်ဆိုတဲ့သတင်းတွေလည်းတက်နေတော့ဒါဘယ်လိုပြောမလဲပိုချီတီနိုအသင်းကမထင်မပဲနဲ့မက်ဆီရောပေါ့ပါရောဒါမှမဟုတ်မက်ဆီမရခဲ့ရင်တော့မှခရစ်စတီယာနိုရိုနယ်ဒိုလည်းဖြစ်နိုင်သေးတယ်။ဘာကြောင့်လဲဆိုတော့သူတို့ရဲ့အာဂျင်တီးနားတိုက်စစ်မှုအီကာဒီကိုဒါဂျူဗန်တက်စ်ကလိုချင်တဲ့အချိန်မှာရိုနယ်ဒိုနဲ့အီကာဒီကိုအလဲလဲဒါလှုပ်ဖို့တီသူတို့စဉ်းစားထားတဲ့အတွက်ဒီပြောင်းရွှေ့တဲ့အားလုံးကဖြစ်နိုင်တယ်။ဆိုတော့ပိုချီတီနိုအတွက်တကယ်ကိုကစားမကောင်းနေတကယ်ကိုတောင့်တင်းတဲ့အသင်းတစ်သင်းကိုပိုင်ဆိုင်ခွင့်ရပြီ။ဆိုတော့ဒီနေရာမှာခေလိုနာဗက်စ်နဲ့တစ်ဖက်ကဂျန်လူဂျီဒူနာရူမာတို့နှစ်ယောက်ကြားမှာဘယ်သူကိုပထမအဖြစ်ကစားမအဖြစ်သုံးမလဲ။ဘသူက first strike goalkeeper ဖြစ်မလဲဆိုပြီးမေဂိုနဲ့အများကြီးရှိတဲ့အချိန်နှစ်ယောက်စလုံးကိုတော့သူ့အနေနဲ့အသင်းမှာဆက်ထားမယ်။တယောက်စလုံးကလည်းအသင်းပြောင်းရွှေ့ဖို့မရှိလို့ပုံမှန်နေရာတနေရာအတွက်လုသွားမယ်လို့ပြောထားတယ်။ဆိုတော့2023ခုနှစ်တတန်းထိုးလိုက်တဲ့ Mauricio Pochettino အတွက်လက်ရှိကစားမအင်အားကတောင့်တင်းပြီလား။တကယ်လို့ဖောဖောပါလို့ကစားမမျိုးရောက်လာခဲ့ရင်ရောဘလောက်ထိ PSG ကပိုကောင်းသွားမလဲ။ Champion League ဖလားကိုပါဘိုးဆွဲနိုင်တဲ့အထိချန်ပီယံလိဖလားကိုအဓိကချင်းချောက်သူချန်ပီယံလိဖလားကိုအဓိကရယူနိုင်စွမ်းရှိတဲ့အသင်းဖြစ်ရောသတ်မှတ်လို့ရပြီလားခါစစ်ပိုင်းကဆာဂျူရမ်ဘိုးစ်ကွင်းလယ်ကဂျီနီဗိုင်နယ်ဒန်အပါဝင်ဂိုးသမားဂျန်လူဂျီဒူနာရူမာဟာခီမီတို့လိုကစားသမားတွေကိုဖြည့်တင်းထားတဲ့ BHC အနေနဲ့ဒီနေ့ရာသီဟာသူတို့အတွက်ဘယ်လိုပြောမလဲအချိန်များစွာစောင့်ဆိုင်နေတဲ့အမှတ်ပေးချန်ပီယံဆုတာမကဒါတစ်ဖက်ကချန်ပီယံလိပြိုင်ပွဲကြီးအတွက်ပါ ready ဖြစ်ပြီလားလို့ထင်ကြပြီလားဒါဒီကြားထဲမှာအပိုဘောနက်စ်တွေနဲ့ရိုနယ်ဒိုတို့မက်ဆီတို့ရောက်သွားခဲ့ရင်တယောက်ယောက်ရောက်သွားခဲ့ရင်နောက်ခီလင်အမ်ဘတ်ပေကိုရောဘိုရစ်ပိုချီတီနိုတယောက်တက်တန်းတိုးနိုင်မယ်လို့ထင်လားဘယ်လိုမြင်ကြလဲပြည်သက်တွေနေနဲ့ကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမည်